အားလုံးပဲမင်္ဂလာပါရှင်ဒီတစ်ခါ blog လေးကတော့ရှေ့ဆက်တော့သွားတဲ့ဟာလေးကိုမှတ်တမ်းတင်ရိုက်ကူးထားပဲဖြစ်ပါတယ်ဒါလေးတွေကတော့ရှေ့ဆက်တော့သွားတဲ့ဟာမှာတောက်ဖို့ဆိုပြီးတေးကြတာပေါ့နော်တော်တော်ကိုကြိုးစားပန်းစားလုပ်ကြပါတယ်အားလုံးပေါင်းပြီး10ဖာပါကား4စီးပေါ့နော်လူကလည်းအယောက်20နီးပါ20တောင်ကျော်မဲနဲ့တွေ့သွားကြမှာဆိုတော့ဒါတော့မသွားခင်ပြင်ဆင်နေရပါစံတော်ချိန်ကတော့2နာရီကျော်ပေါ့ဒါဆို2နာရီလောက်တော့ထိုးလောက်ပြီဒါတော့မြင်းဘူးဘက်ကိုသွားနေပါပြီတရမ်ဒါတော့လေးပင်ကိုရောက်သွားပါပြီအဖွဲတွေကညီမလေးရဲ့ဆိုင်မှာကောင်းကျော်တဲ့နောက်80တော့သွားလို့ရှိရင်လည်းဝင်ရောက်ပြီးအပင်းနိုင်ပါရဲ့အားရစီသမင်း9ကျော်ပြီးကြတော့စိတ်သားချောင်းစိတ်တညင်းလို့ခေါ်နေတူတယ်အဲ့ဒါရေးပြီးကြတော့ကြက်ရင်လည်းအရင်တောက်လို့ကောင်းပါတယ်ဝင်ရောက်အပင်းနိုင်ပါရဲ့ရှင်ဒါကတော့ဝေါ350ရောက်တော့ခါကြတော့80တော့ကိုရောက်သွားပါပြီယေဒါခုမှပဲလမ်းကွေလေးမှာရိုက်ချင်လို့ဆိုရိုက်ထားကားလေးလေးစီလေးတန်းနေအောင်80တော့ရောက်သွားပါပြီရှင်မြောက်တာရမ်းကြာနေပြီ2019တုန်းကနောက်ဆုံးရောက်ခဲ့ရပါတော့ဂျားထဲမှာတစ်ခါမှပြန်မရောက်တော့ပါဘူးအများကြီးပြောင်းလဲသွားတာကတော့ဒီတဲချောင်းတွေပါဒါကတော့ VVIP နမတာမှာပေါ့နော်အဲ့လိုမျိုး aircon နဲ့ရေချိုးကန်အိမ်သားအပါဝင်လေးရွဲယူလိုက်တယ်ပေါ့နော်လေးခန်းပေါ့အဲ့လေးခန်း17သိန်းပါတယ်ရှင်ဈေးရလည်းခေါင်းခိုက်နေရပဲဒါတော့ me is me ဒါကြတော့မှာပါညကွကွတင်ရအောင်ဆိုရေးစားလေးနဲ့ရိုက်တာပါခုတည်းလည်းမတင်ရသေးပါဘူးဒီထဲမှာပဲထည့်လိုက်ပါတော့မယ်ကျမစပင်းကြီးတော်တော်ရှိနေပြီတော့ဒါကြတော့မိုးလာလို့ရှင်လေးတော့အရင်အမိုက်သိနေတာအဲကြောင့်အယမကြီးတော့မမိုးခင်မမစီတော့အမိုက်အိတ်ကလေးရင်လုတ်ပေးထားပါတော့ပြောင်းနေကြကဲပါလာတဲ့မုံလေးထုတ်တီပလုံးလေးကိုစီးပြီးတော့ခင်းကျင်နေပါပြီစားတော့ဖို့အတွက်ဒါတော့ရကြလေးဖွေရောက်ကြရတဲ့အတုတ်သေးကိုလုံးဝကိုအပိုင်ခေါ်ထားကြအဲတပွဲလုံးအကောင်ကိုအားပေးလိုက်ကြတာပါရှင်ရေလေးကလည်းအေးပြီးကြီးညာပဲလုံးဝကိုစိမ့်လို့ကောင်းတဲ့ချိန်3နာရီဆိုနည်းနည်းနောက်ကျရောက်တာပေါင်းဆိုမနက်ကကျတော့လေမွေးနေသွားနေရတယ်လေမကွေးရနေထွက်တာနည်းနည်းနောက်ကျခဲ့ရပါတော့ဒါတော့စတင်ပြီးတော့အချိန်တင်နေပါပြီဟေးကြားထဲမှာဒါ surprise နဲ့အပြောလေးတစ်ဖြတ်ပါမွေးနေ့ကတော့ပြီးခဲ့ပြီဆိုရင်အဖွဲရလုပ်ပေးကြပါတော့နော်အဖွဲနဲ့မခွဲရသေးလို့ဆိုပြီးတော့မွေးနေ့ဂိတ်တွေကိုတုတ်ကြတာခရမ်ကအစိမ်းရောင်နေပါတော့လေတော်တော်ကြီးရဆိုပဲဖြတ်လိုက်ရတယ်တော်တော်ကိုစိုးပါတယ်တော်တော်ကိုအရှိန်နဲ့ဖြတ်လိုက်ရရုပ်တည်ဆူလိုက်ကြတာဒါပေမဲ့အမတ်တရားအနေနဲ့ထည့်ထားပါတော့ဒါတော့ဖွဲတွေကတိုင်ငယ်ဆုံးလေးပါတော်တော်စောကြရဟာဒါရေးမိုးချိုးပြီးတော့ခါကျတော့ည9နာရီလောက်တော့ရှိသွားပြီမိန်းကလေးခန်းမှာတနခါရီအကုန်လုံးလင်းပြီးမိန်းကလေးမှာမော်ကြားလေးလည်းအကုန်လင်းပြီးတနခါလေးတွေနဲ့ခေါင်းမှုတ်ပါညာလုပ်နေကြရှိရဒါကျမပါညီမလေးလင်းပြီးနေရပါတော့မတန်တင်ပြီးရိုက်ထားပကွက်ဒီကွက်ဝါလုံးလေးလုံးပျော်စရာကြီးတကယ်ကိုပြန်သွားလိုက်ရှင်တယ်ဒါတော့ခေါင်းရက်သေးလေးစီအဲ့ရပစွန်စိတ်ချကတော်တော်စားကောင်းတယ်အဲ့ပစွန်စိတ်ချက်နဲ့ကြက်ဦးနဲ့အိုင်နီညာစားခဲ့ရပါတော့ဒါအသေး2သေးခေါ်လိုက်တာပါတသေးနဲ့မလောက်မှဆိုလို့အဖွဲကြီးနေကြလေအဲ့တော့ခါကျ2သေးခေါ်လိုက်တာသူများရဲ့ပြောတော့အဲ့ဝတ်သားအရင်စားကောင်းနေအိုင်နီညာတော့ဝတ်သားမစားလိုက်ရအဲ့ဟနာလေးပင်လေဆိုင်ရနေပြီးတော့ငပိချက်တွေပါလာနေငပိချက်နဲ့ပစွန်စိတ်နဲ့ကြက်ဦးနဲ့စားလိုက်ပါတယ်မျက်နှာလေးမှာဝါလုံးလေးဝိုင်းနဲ့ကလေးမျက်နှာလေးချစ်စရာလေးညီစားသူ့မျက်နှာပြချင်သေးတပွဲလားဒါပြီးတော့ပွဲစီကိုရှောက်ကြပါဘောနော်ကြည်အောင်တကယ်ကိုအားရဟက်ကတွန်းပေးနေတဲ့အကိုကြီးနဲ့တူရနော်ညီကိုရီတပ်ပုံမြန်ရကြသေးလေးလေးတုံးနဲ့အရင်လမ်းလျှောက်လို့ကောင်းနေအားရလဲအောက်ဆက်တော်ရကိုတွားကြတာပါအောက်ဆက်တော်ရဖះကိုခြေတော်ရတွားဖူးတာပါဖះခြေတော်ရတွားဖူးတာပါရှင်အပြန်ရောက်တော့ပွဲစည်းမှာဘောလုံးဝင်ပြကြပါတော့လေးလုံးတန်တရုပ်ရအယုတ်ကတကယ်တရုပ်ပဲယူရမှာဒါပေမဲ့3ရုပ်ရခဲ့ဘာလို့လဲဆိုတော့ဆိုင်ရှင်အများကြီးဖြစ်ပြီးတော့မရလို့နားလို့ဆိုပြီးတော့ပြေးလိုက်တာအခုတော့ဒါတော့ရီးသားလေးနဲ့ပွဲစည်းမှာလမ်းလျှောက်တော့အမှတ်တရရိုက်ကူထားတာပါပြန်ရောက်တော့ခါကျတော့ကလေးတွေပြီးစောကြပါတယ်အမ်ပြောကောင်းရပါရှင်အဲ့တော့နောက်တနေ့မနက်ကိုရောက်သွားပါပြီနောက်တနေ့မနက်မှာပါနဲ့စပြီးတော့
နေ့တရက်ကိုစတင်လဲနေ့တနေ့ကိုစတင်လဲဆိုတော့ဘီယာနဲ့စတင်ပါတယ်ရှင်ဒါပြီးတော့တုတ်သေးကိုထုံစံတိုင်းပြန်ခေါ်ထပ်ခေါ်ရဲပေါ့နော်တုတ်သေးဝယ်ဒါTikTok ကားကြီးပေါ့ TikTok ခါကြတယ်ဒါကျမပါကဲအဲ့ဒီတစ်ခေါက်ထပ်ပြီးတော့ခေါင်းရက်တဲ့ကိုဒီတစ်ခေါက်တော့မှန်ပြီးတော့ခါကြသူတို့ကိုလည်းမပြင်ခိုင်းတော့ပါဘူးအပြက်ဝယ်လိုက်ပါရတဲ့ရှင်တကယ်အဖွဲဒါပေမဲ့အဲ့ဒါပိုတန်တယ်အရင်လည်းစားကောင်းတယ်ကိုကြိုက်တဲ့ဟင်းကိုကြိုက်သူတို့ထဲယူမယ်ကဲအားလုံးပြီးသွားတော့ထုံစံတိုင်းတနခါထလိန်ပြန်ပါပြီလီစာကိုလင်းပြီးနေပြီးတော့ထက်ဆက်တော့ရအောင်ဖုတ်ပြီးရင်မခွေးကိုပြန်มาတော့မယ်ရှင်ဒါထက်ဆက်တော့ရအောင်ရောက်သွားပြီပေါ့နော်ဖေရကြောနေကြတနခါလေးနေတကယ်ကိုချစ်စရာလေးပေါ်ကနေထက်ဆက်တော့ရနေမြင်နေရတဲ့ view လေးပေါ့နော်တဲကြောင့်လည်းဒီနေ့တော်တော်ကိုနေတယ်ပေါ့နော်ဒီနေ့မှပြန်စီရလဲပြောရမလားတဲကြောင့်လည်းနေလီလေးအရင်တိုက်တယ်ရုပ်ဆိုလိုက်ကြဒါပေမဲ့အမှတ်တရထည့်တာမြောက်တီမြောက်စားကြီးမြောက်ကြီးအကြီးပဲချစ်စရာလေးလာမြောက်ကြီးလီရတော့သူရဲ့အချင်းပေါ့နော်ပတ်စံကိုကျဲတာထဲလို့တန်းစီပြီးလူလိုက်တာတော့ပိုအားရပေါ့ကျဲရင်ကြတော့လေဘလို့ထိခိုက်တယ်ရမှာဆိုလို့ပေါ့နော်အဲ့နဲ့မြင်ပကံရောက်ဘယ်နေရာရောက်ပေါ့နော်ဒီလိုတော့လူဘယ်နှစ်ယောက်ရှိအောင်ရီပြီးလို့ရှိရင်မုတ်ပို့ပြရပေါ့ကျမကြီးစားလေးအကျင့်ပါရှင်ကောင်းတဲ့အကျင့်လေးပြီးတော့ပြန်ရောက်ပါပြီမကိုရဒါမကိုရောက်တော့ခါကျတော့ညီမလေးကိုအဖွဲရညီမလေးအင်ရပေါ့နော်ထမင်းဖိတ်ကြွေရဒညင်းတင်းကပြီးချက်ကအရန်ကိုစားကောင်းခဲ့ဒညင်းတင်းကပြီးချက်နဲ့ဝတ်သားနဲ့ဆွဲအဲ့နေညအိတ်တာမှရှယ်ပဲလဲစားလဲပြီးတော့ကံပေါင်းလမ်းတော့လျှောက်ကြပါတယ်လော်လီရောစောင့်တိကြည့်ပေးရတဲ့ကျေးဇူးများတင်ပါတယ်ရှင်နောက်ဘလော့တွေမှာပြန်ဆုံပါမယ်အားလုံးပဲဘိုင်